တွေပြောလေပြောထားရှိတဲ့စကားတစ်ခုဟေးပါဇတ်ဆိုတာထမင်းစားဖို့နဲ့စကားပြောဖို့ထားတာနော်ပါဇတ်ဆိုတာထမင်းစားဖို့နဲ့စကားပြောဖို့မှန်နေသို့တော့ထမင်းစားဖို့ထားတိုင်းစားကျင်တာတွေစားပါလားဒုက္ခရောက်မှာပဲစကားပြောဖို့ပါဇတ်ဆိုပေမဲ့လို့ပြောကြရင်ပြောရင်ဒုက္ခရောက်မှာအဲ့တော့စီးနဲ့ကန်းနဲ့ဆိုတာရှိကိုရှိရမယ်ဒါကြောင့်မြတ်စွာဘုရားကစကားပြောတဲ့အခါမှာတဲ့ကိုပြောတဲ့စကားသည်မှန်တာဖြစ်ရမယ်အဲ့တော့ငါသည်စကားပြောရင်မှန်တာပဲပြောမယ်မမှန်တာကိုမပြောဘူးဒါနံပါတ်1အဲ့တော့တချို့ကိစ္စကမှန်တိုင်းကောင်းမလားလို့ဆိုမှန်တိုင်းလည်းမကောင်းဘူးအဲ့တော့ဘာလို့ဆိုရင်အကျိုးရှိမှပြောမယ်အကျိုးမရှိမပြောဘူးအကျိုးရှိမရှိဒုတိယအချက်ကစဉ်းစားပရမဆုံးကကိုပြောတဲ့အကြောင်းအရာဒီမှန်တာဖြစ်ရမယ်မှန်ပြီးတော့အကျိုးရှိတာပဲဖြစ်ရမယ်ဟုတ်ပြီမှန်လဲမှန်တယ်အကျိုးလည်းရှိတယ်ပြောမလားဆိုဘယ်စကားပဲဖြစ်ဖြစ်ပြောချိန်တမ်းမှပြောရတယ်ပြောချိန်မတမ်းပဲပြောရင်တံမိုးရော့သွားတယ်ဒါကြောင့်မို့ပြောချိန်တမ်းမှပြောမယ်ဆိုတာတတိယအချက်အနေနဲ့ထည့်တာကဲမှန်လဲမှန်တယ်အကျိုးလည်းရှိတယ်ပြောချိန်တန်လို့ပြောပြီဆိုရင်ဘယ်လိုပြောမလဲကြံ့ကြံ့ထန်ထန်ပြောမလားမိုက်မိုက်ရိုက်ရိုက်ပြောမလားရင်းကြီးကြီးပြောမလားဆိုဘယ်တော့မှမိုက်မိုက်ရိုက်ရိုက်မပြောနဲ့ရင်းကြီးကြီးပြောပါကိုပြောတဲ့တကယ်လို့ရင်းကြီးကြီးပြောတာဟုတ်ပြီနှုတ်ကတော့ရင်းကြီးတယ်စိတ်ကရောဆိုမေတ္တာစိတ်တည်နာဝက္ခာမိနောဒေါသံတရောမုန်းတဲ့စိတ်နဲ့ဒေါသစိတ်နဲ့မပြောနဲ့မေတ္တာစိတ်နဲ့ပဲပြောဟောမြတ်စွာဘုရားဆုံးမတာအတွင်းထီအောင်ကိုဆုံးမလိုက်နော်လက်ကုံအောင်ဆုံးမပေးကိုပြောတဲ့စကားတစ်ခုစီမှန်လဲမှန်ရမယ်အကျိုးလည်းရှိရမယ်အကျိုးရှိတယ်ဆိုတော့သူ့အတွက်လည်းအကျိုးရှိမယ်ကိုယ့်တန်လည်းအကျိုးရှိမယ်အကျိုးရှိရမယ်ပြောချိန်နဲ့တန်းလာလို့ပြောတာဖြစ်ပြောပြီဆိုတဲ့အခါမှာလိမ္မာယဉ်ကျေးတိမ်မွေးဆိုတော့ပြောမယ်စိတ်แท้ကလည်းမေတ္တာထားပြီးတော့ပြောမယ်အဲ့ဒါလို့ဆိုရင်အပြောနဲ့ပတ်သက်ပြီးဘာပြဿနာမှမတက်တော့ဒါကပြောเสียရနဲ့ပတ်သက်ပြီးလိုက်နာဖို့မြတ်စွာဘုရားဆုံးမတဲ့စကားအဲ့တော့ဘုရားပဒဝိနေဟာဘုရားမြတ်ဆုံးမတိုင်ဖော်ဆောင်နိုင်ကြမယ်ဆိုရင်လောကမှာကမ္ဘာမှာအယဉ်ကျေးဆုံးပုဂ္ဂိုလ်တွေပဲဖြစ်မယ်ရသဗျာဆုံးမတိုင်းလိုက်နာကြမယ်ဆိုအရင်ခြေဆုံးဖို့ကိုဖြစ်ဟုတ်ပြီပြောဆိုနဲ့ပတ်သက်ပြီးလေးမှရင်ခြေတယ်ပြောတယ်ဆိုတာကိုကပြောရင်တော့အဲ့ဒါတို့ရွေးလို့ရတယ်တစ်ဖက်သားကကိုကိုဆွဆွဲလာတာရှိတယ်တစ်ဖက်သားကကိုကိုဆဲတာရှိတယ်ဆွဆွဲတာကတစ်ခုဆဲတာတစ်ခုနှစ်ခုရှိတယ်အဲ့ဒါကြတော့ဘယ်လိုလုပ်ရမလဲဆိုဆွဆွဲလို့ရှိရင်တော့မဟုတ်ဘူးဆိုတာကိုညှင်းဆိုရမယ်ဖြည့်ရှင်းရမယ်ဒီတိုင်းကောမခံဘူးတဲ့အဲ့ဒါကြောင့်ငုံခံလိုက်ရင်ဟုတ်လို့ခံနေတယ်လို့လည်းလူတွေထင်သွားတယ်အဲ့တော့ဆွဆွဲလာတဲ့စကားဆိုလို့ရှိရင်မဟုတ်ကြောင်းရှင်းပြအဘုဒ္ဒံအဘုဒ္ဒတော်နိဗ္ဗေတိတ္တပံမဟုတ်တာကိုမဟုတ်မှပြောရမယ်ဘုဒ္ဒံဒါဖြင့်သူပြောတာကမှန်တယ်ဆိုရင်တော့လည်းဝန်ခံလိုက်ဒါကဆွဆွဲတာနဲ့ပတ်သက်တယ်အဲ့လိုမဟုတ်ဘူးဆဲတာဆိုရင်တော့ဘယ်လိုလုပ်ရမလဲဆဲတာဆိုရင်ခုနလိုပဲမတုံ့ပြန်နဲ့